တိဆောက်မှုပိုင်းဘယ်လိုစားလဲဆိုတော့အဲ့ဒါနည်းနည်းပါးပါးပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီစိတ်ကူအရနဲ့ဖလားမှာဖလားမြို့မှာပရင်ပိုင်းနဲ့ဟိုပိုင်းကိုပြန်ပေါင်းကြည့်ပြီးတော့ဖလားမှာပရင်ပိုင်းကိုအရင်ဆောက်နေပြီးတော့ဘောလုံးကွင်းမှာဖြစ်နိုင်မလားတွားနိုင်မလားဆိုတာဆိုအရင်ဘောလုံးကွင်းမှာဆန်းပြီးတော့အဲ့ဒါတော့ cycle steering နဲ့မောင်းကြည့်တယ်အဲ့ဒါတွားနိုင်တဲ့အလားလားရှိတယ်ဆိုမှကျွန်တော်ဖလန်ကနေကလေးစမှုဆုံးကိုရှင်းတယ်ကလေးစမှုဆုံးမှာရှင်းတဲ့အကြောင်းရင်းကတော့ခုဖလန်မှာတော့ဒီစီမဆုံးဘူးကျွန်တော်လူရှင်းတဲ့ဥစ္စာတွေတန်ပိုင်းတွေဟို body frame ပိုင်းတွေလိုတဲ့ဥစ္စာကလေးစမှုဆုံးမှာဝေပြီးတော့ဖလန်မှာတစ်ခါပြန်တည်ပြီးတော့ပြန်ဆောက်ရမယ်အခြေအနေဖြစ်တယ်အဲ့ဒါကိုနှစ်ခါသုံးခါအဲ့ဒါပြန်တည်ရဆိုမှကလေးစမှုဆုံးကိုရှင်းပြီးတော့အဲ့ဒီနေရာမှာတစ်ခါထဲလို့ပူရှင်းပေးမယ်ဆိုမှကလေးကိုရှင်းတာဖြစ်တယ်အဲ့ဒါပြီးတော့ကလေးမှာရှင်းကြည့်တော့ပြဿနာပါရှိတယ်လေဆိုတော့ကလေးစမှုဆုံးမှာနည်းနည်းဆရာကြီးပိုင်းကိုကျွန်တော်တို့အကူကြီးတောင်းကြည့်ပြီးတော့သူတို့နဲ့ပေါင်းပြီးတော့ကျွန်တော်တို့ချင်းနဲ့ဒီဇိုင်းလေးရအောင်ဆိုမှကျွန်တော်ကိုအဲ့ဒီရွေးချက်နဲ့တွဲကြည့်တယ်ကလေးစမှုဆုံးမှာအဲ့ဒီနည်းနည်းပင်ငယ်ရှင်ပိုင်းကိုကျွန်တော်ခေါ်ကြည့်ပြီးတော့လူ9ယောက်ထိသူတို့ကကာ Fox နဲ့ကာ Bing နဲ့cycle Fox နဲ့ cycle Bing နဲ့ကားစတီယာဆိုတော့ဖြစ်ကိုမဖြစ်နိုင်ဘူးတဲ့အဲ့ဒါနဲ့လူ9ယောက်ထိတောင်အဲ့ဒါတွားပြီးဆိုတော့ကျွန်တော်နည်းနည်းစိတ်တကြပြီးတော့အဲ့လိုဆိုတော့ wedding ဆရာပဲခေါ်ပြလိုက်အဲ့ဒါ wedding ပိုင်းရတဲ့လူရှင်တော့ကျွန်တော်အားလုံးပြောမယ်အဲ့ဒီရှင်ပြလို့ကျွန်တော်ပြောကြည့်တယ်အဲ့ဒါနဲ့ wedding ဆရာခေါ်ဖို့လဲအစီအမပြေလို့အဲ့ဒါနဲ့စင်မိုးဆောင်ကသူတို့ဆိုတော့ကိုစုဆွေရောစင်မိုးလေမိုအဲ့ဒီလူကလောဒါဒီမှာဝယ်ပြတော့ကိုဟာကိုပဲစောင်းနေပူစင်ပြမယ်သူတို့ကအကြံပေးပြတော့အဲ့လိုဆိုရင်သူမှကျွန်တော်ကိုယ်တိုင်တို့တဲ့ပစ္စည်းတွေဝယ်ပြတော့ကျွန်တော်ကိုယ်တိုင်စောက်တာဖြစ်တယ်စောတဲ့ချိန်မှာလည်းကျွန်တော်တို့ကနည်းနည်းကဟေပိုင်းတွေအားနည်းချက်စီတော့ကျွန်တော်တို့စော်တဲ့ဥစ္စာတွေနည်းနည်းအားနည်းချက်တော်တော်လေးများတယ်ပြီးတော့အတွေ့အကြုံလည်းနေတဲ့ဆိုတော့အဲ့ဒါကိုစော်ကြည့်တယ်တခါကအဲ့ဒါဆောက်ပြီးတော့အဲ့ဒီ body bike ကိုပြန်ပြေးတယ်ပြီးတော့ကျွန်တော်ပြေးတာနဲ့အပြင်မှာဆန်းကြည့်တော့ကျွန်တော်တို့ဆန်းကြည့်တာအားနည်းချက်တော့ရှိတယ်တခါဆန်းတခုလိုအပ်တာရှိတယ်အဲ့ကောင်ကိုပြန်ပြီးတော့ဘာလိုအပ်ချက်ရှိတယ်ဘာအနေချက်ရှိတယ်ဆိုတော့ကျွန်တော်အနေချက်ကိုပြန်ချရတယ်အဲ့ဒါပြီးတော့အဲ့ဒါကိုပြန်ပြင်းနေအဲ့ဒါပြီးတော့နောက်ဆုံးတော့မောင်းနိုင်တဲ့အချင်းအပြင်မှာမောင်းနိုင်တဲ့အချင်းที่ကျွန်တော်မောင်းတာဖြစ်တယ်အဲ့ဒါကနေကလေးကနေကျွန်တော်တို့ကလေးကနေမောင်းကြည့်ပြီးတော့ကလေးမြန်မာမြေပြတ်မှာပတ်ပြီးတော့တောင်ပေါ်လာမနိုင်ဆိုတော့တောင်ပေါ်လာမှာပြန်ဆန်းပြီးတော့ကျွန်တော်တို့ထင်တဲ့ထက်တော့ရှင်ပီတူလို့ဖြစ်တယ်ပြီးတော့စောက်တာလေနည်းနည်းအခက်ပါလေဆိုတော့ကိုတယောက်တည်းနဲ့စောက်တာတစ်ခုရှိတယ်ညီလေးတယောက်ကနေပြန်ကူပြီးတော့လုပ်ပေးတာလည်းရှိတယ်အဲ့ဒီချိန်မှာကျွန်တော်တို့အားနည်းချက်တာပါလေဆိုတော့ကျွန်တော်ကျမ်းမာရေးရပြီးတော့ကျွန်တော်လက်ကလည်းမတာမှုဆိုတော့အဲ့ဒီချိန်မှာနည်းနည်းအခက်တွေတွေ့တာရှိတယ်ပြီးတော့ကလေးစမှုစုံမှာတကူတကားကြီးကျွန်တော်ကိုတေချာအချိန်ပြကိုမေးလို့လည်းမရှိဘူးအဲ့ဒီချိန်မှာနည်းနည်းအားနည်းချက်တော့ရှိတယ်တကယ်တမ်းလုပ်မယ်ဆိုရင်အဲ့ဒါပုံစံဒီဇိုင်းကိုတေချာblueprint နဲ့လောက်ထားတဲ့ဥစ္စာကိုလုပ်မယ်ဆိုတော့ရပောင်းအမြဲဆုံး30ဝန်ကျင်ပဲစီကြမယ်ဖြစ်မယ်အခုတော့နည်းနည်းမဖြစ်နိုင်တဲ့ဥစ္စာကိုကျွန်တော်ပေါင်းကြည့်တာနည်းနည်းအခက်တွေရှိတယ်ဆိုတာပြန်ရှင်းစားတယ်ပြီးတော့ဖြစ်နိုင်တယ်ဆိုမှအဲ့ဒါကိုပြန်လုပ်တယ်ပုံပြန်ဆွဲတယ်ပြီးတော့တန်ခွေကိုပြန်ကွဲကြည့်တယ်အဲ့ဒါပြီးတော့အဲ့ဒါနဲ့ကျွန်တော်စဉ်းစားလိုက်လို့ဆိုတော့အဲ့ဒီကနေအချိန်လေးတော့တော်တော်လေးဒီကောင်စားတယ်ပြီးတော့ဒီကောင်ကိုအခြေခံယူပြီးတော့နောက်တစ်မျိုးတော့ဒီကောင်ထက် performance တော်တော်မြင့်တဲ့ဥစ္စာ engine power ကိုခုဒီကားလေးပုံလို့125 engine တရုတ်ကင်ဘူနဲ့ဆန်းစီတယ် theory ရဆိုတော့တရုတ်ကင်ဘူ125 engine က horsepower သူတို့ loading weight ပိုင်းဆိုတော့200နဲ့ less than kg ရှိပဲသူတို့ကနိုင်ရဆိုတာကင်ဘူ company ကနေသူတို့ specification မှာပြထားတဲ့ပုံစံဖြစ်တယ်အဲ့ဒါကိုဒီ body ကတော့300 kg လဲတယ်ဆိုတော့တောင်ပေါ်လာမှာဆိုတော့အလားနဲ့ဆိုတော့အဲ့ကောင်နိုင်ပါလားဆိုတော့ကိုပြန်စဉ်းစားတယ်အဲ့ဒါနဲ့ကျွန်တော်တို့ theory ရနဲ့ formula ကိုပြန်ချရတယ်ပြီးတော့ပြန်ထွက်တယ်အဲ့ဒါနဲ့ဒီကောင်ကို final drive ကို 4.5 rotation နဲ့ပြန်လုပ်တယ်အဲ့ဒါပြီးတော့တောင်ပေါ်လာမှာဆန်းစီတော့ကီလိုဂရမ်ကို200နဲ့ less than ပဲနိုင်တဲ့ဥစ္စာကိုကျွန်တော်ဆန်းစီတာကီလိုဂရမ်950ထိနိုင်တယ်ဆိုတာကျွန်တော်တောင်ပေါ်လာမှာဆန်းစီတဲ့အတိုင်းအဲ့ဒါကိုတက်ဖြစ်နေတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ထင်တာထက်တော့ performance တော့ကောင်းတယ်လို့ဖြစ်တယ်ပြီးတော့ speed ပိုင်းကတော့ဒီရီရရဲ့ကျွန်တော်ကရိယာနဲ့တန်းချီတော့အဲ့ဒီဘင်းငယ်လေးပတ်မှုကိုဘင်းငယ် diameter ကိုပြန်စားတယ်အဲ့ဒါကို10မိနစ်မှပဲလုပ်လိုက်တယ်ဆိုတော့ကို RPM ကရိယာနဲ့တိုင်းတယ်အဲ့တော့ကိုပေနဲ့ပြန်ပေါင်းတယ်ပြန်မြှောက်တယ်အဲ့ဒါကိုကီလိုမီတာနဲ့အဲ့ကောင်ကိုပြန်ထွက်တယ်အဲ့ဒါနဲ့တနာကြီးမှာဘယ်လောက်ထိပြီးနိုင်လဲဆိုတော့ maximum speed နဲ့ဆိုတော့ theory ရဆိုတော့45.32 45.32 km/h ပဲ speed ရနိုင်တယ်ဥစားဖြစ်တယ်အဲ့ဒါကိုလေကိုနည်းနည်းပြရမှာတကယ် maximum တကယ် real time testing နဲ့မောင်းကြည့်တော့55 km/h ထိ55 km/h ထိအဲ့ဒါပြီးနိုင်တယ်ဆိုတော့အဲ့ဒါလက်တွေ့ရအဲ့ဒါတော့ကျွန်တော်တို့ထင်တဲ့ထက်တော့
ကောက်တလူတော့ဖြစ်တယ်ဆော့ဘီတာပုံလေးကတော့ဒီကောင်လေးကတော့တော်လန်ဖြစ်ပါတယ်အဲ့ဒါစိုက်ကယ် PC ဆိုတော့အဲ့ဒီစိုက်ကယ်ထက်တော့ကိုပဲပြန်သုံးထားပါတယ်ဒီကောင်ကတော့ဖွင့်တဲ့ဥစ္စာဖြစ်တယ်ပြီးတော့ဒီကောင်လေးကတော့start point ဖြစ်ပါတယ်အဲ့လိုစင်ချက်လက်ပြရတယ်ခုလက်ပြရတယ်အဲ့ဒါပြီးတော့ပြန်ပိတ်မယ်ပြီးတော့ဒီကောင်က auto start ဖြစ်ပါတယ်ဒီကောင်ကနေဖွင့်လို့ club ဖွင့်တာနဲ့ auto နဲ့ဖွင့်တဲ့ဥစ္စာဖြစ်တာပဲ auto start အဲ့ကောင်က auto start ဖြစ်ပါတယ်ဒီကောင်လေးကတော့ head me ပြတဲ့ဥစ္စာအဲ့ဒါ main မြန်ဝင်ဖြစ်ပါတယ်ဒီကောင်ကတော့မီကြီးရဲ့မီအပေါ်မီရဲ့အောက်မီရဲ့ဒီကောင်ထင်းတဲ့ဥစ္စာဖြစ်ပါတယ်ဒီကောင်ကတော့ဆောင်းပိုင်းရဲ့ပြီးတော့ကျွန်တော်ကားမောင်းတဲ့ချိန်မှာဖုန်းကိုလည်း free မောင်းလို့ရအောင်အဲ့ဒီကောင်ကို Bluetooth နီးစနစ်နဲ့စိတ်ထားတဲ့အဲ့ဒီ sound system လေးဖြစ်ပါတယ်ပြီးတော့ဒီပေါ်တော့စကဲ125ရဲ့မီတာခွက်လေးဖြစ်ပါတယ်ပြီးတော့ဒီကောင်လေးကတော့ signal မီဘေးကွက်ရဲ့ညာကွက်ရဲ့ signal မီလေးဖြစ်ပါတယ်လေးညာဖြစ်ပါတယ်ပြီးတော့ဒီကောင်လေးကတော့ဖုန်းအသွင်းစင်းနေစီမှာဖုန်းအသွင်းလို့ရတဲ့ဖုန်းအသွင်းခေါင်းဖြစ်ပါတယ်ပြီးတော့ဒီမှာဖုန်းထိုင်ရဲ့ပြီးတော့ဖုန်းရဲ့ဒီလိုလုပ်ထားတာဖုန်းထိုင်လေးဖြစ်ပါတယ်ပြီးတော့ဒီစနစ်လေးကို Android version နဲ့မောင်းလို့ရအောင် server စနစ်နဲ့အဲ့ဒါကိုလည်းချက်ကိုထားပြပါတယ်အဲ့ဒါကို program ကျွန်တော်ရေးကြည့်ပြီးတော့ဒီစနစ်ကိုပြီးတာဖြစ်ပါတယ်ဒီမှာ server တစ်ခုထပ်ပြီးတော့အဲ့ဒီကားကို remote နဲ့လည်းမောင်းလို့ရတယ်လို့ Android phone နဲ့အဲ့ဒီ smartphone နဲ့လည်းမောင်းလို့ရအောင်ဒီကောင်ကို program ချက်တော့ပြီးတော့ဖြစ်ပါတယ်ပြီးတော့ဒီအောက်ပိုင်းမှာဒီကောင်လေးကတော့ဒီပါညပချန်ကတော့ဒီပါလေးဖြစ်ပါတယ်ဒီပါဖြစ်ပါတယ်ပြီးတော့ဘေးချန်ကတော့ brake ဖြစ်ပါတယ် seat brake ရဲ့နောက် brake ရဲ့တစ်ခါထည့်တွေ့ထားပါတယ်အဲ့ကောင်ကို brake ပြီးတော့ဒီကောင်လေးကတော့ hand brake ဖြစ်ပါတယ် hand brake ဒီကတော့ကျွန်တော်ကြက်ထူတဲ့ဥစ္စာဖြစ်ပါတယ်ဒီကနေစက်ကရဲ့125 engine လို့1 2 3 4ဒီကြက်ထူတာတော့အစီနဲ့နောက်ပဲဖြစ်ပါတယ်အနောက်ဆွဲလို့ရှိရင် number 1 gear ဝင်ပြီးနောက်တစ်ခါပြန်ဆွဲ number 2 ဝင်မယ်ပြီးတော့စီးပိုင်းမှာဆိုတော့ gear ကိုပြန်လျှော့တာဖြစ်ပါတယ်ပေါ့ညဖယ်ဝင်နေပြီပြီးတော့reverse gear reverse ကိုဘယ်လိုလုပ်ထားလဲဆိုတော့ဒီနောက်ပိုင်းမှာထိုင်ကုန်ရဲ့ကျမ်းမှာလို့တော့ဆက်ထိထားပါတယ်ဒီကောင်ကိုအောက်မှာဆိုရင်စီးပိုင်းမှာတွားမယ် forward အနောက်မှာထိုင် reverse အဲ့ဒါကိုgear ထားရဆိုရင်အဲ့ဒါကိုနောက်ဆုံးမဲ့ဦးစင်းလေးဖြစ်ပါတယ်ပြီးတော့အခုကတော့ကျွန်တော်စိတ်တန်းကြက်တရားမှာတရားတော့modification နဲ့မမှတ်မလုပ်သေးဘူးအဲ့ဒါကိုအကျန်းစမ်းတက်ပဲဆိုတော့ရည်ပဲအဲ့ဒါမောင်းလို့ရမယ်ဆိုတော့အဲ့ဒီစစ်ကိုပဲအခုလို့ဆက်လုပ်ထားတာဖြစ်ပါတယ်ပြီးတော့ဒီပေါ်မှာ steering ပေါ်မှာဒီဒါတော့အဲ့ဒါကိုဟွန်လေးဖြစ်ပါတယ်ဒီကောင်ဟွန်လေးဖြစ်ပါတယ်နောက်ပြီးတော့တခုကဒီကောင်ဟိုလောက်ဖို့အခုဒီဆိုင်ကယ်ဟောင်းလေးပေါက်ထားတယ်ဆိုတော့ဒီကောင်ကတော့PC ပိုင်းဆိုင်ရာတော့ဟိုလောက်ပဲကြတယ်အများဆုံးက15တင်းဝန်းကျင်လောက်ပဲကြတယ်ပြီးတော့ကျွန်တော်တို့လိုအပ်တာဟိုဒီကရိယာနည်းနည်းဖတ်တွေပြန်ဝယ်တာဟိုဒီပြန်ထဲတာနက်တွေပြန်ထဲတာကျွန်တော်တို့ဒီကောင်ကိုအများဆုံးက60တင်းဝန်းကျင်လောက်ပဲစိနေရကျွန်တော်တို့တက်နိုင်တဲ့စိနေရ60တင်းဝန်းကျင်လောက်ပဲကြတယ်အဲ့ဒါ60တင်းဝန်းကျင်လောက်ပဲကြတယ်ဆိုတော့ကျွန်တော်တို့ကိုယ်တိုင်လောက်တာတခုလောက်အခါမှာပါတာတခုအဲ့လိုပဲ60တင်းဝန်းကျင်လောက်ပဲကြတယ်ပြီးတော့အဟောင်း PC တွေပေါက်ထားတာဆိုတော့အဲ့လောက်ထိမကြဘူးပြီးတော့ခုကျွန်တော်စိတ်ကူးထားတဲ့ဥစ္စာတော့နည်းနည်းဘာမဆိုအတစ်တွေengine ဆွဲတဲ့အတစ်ဘင်းဆွဲတဲ့အတစ်အလုံးကိုအတစ်ပုံစံနဲ့တကယ်ကားပုံစံနဲ့ဆောက်မယ်ဆိုတော့အနည်းဆုံး25တင်းကနေ35တင်းဝန်းကျင်လောက်ကြမယ်အဲ့ဒီ25တင်းbudget ကတော့နည်းနည်းperformance မြင့်ချလို့မဟုတ်ပြီးတော့အဲ့ဒါကိုလူ6ယောက်မိသားစုစီးနိုင်တဲ့အခြေအနေဖြစ်မယ်ပြီးတော့တင်း35ဆိုတော့တကယ်အဲ့ဒါတော့ quality export quality ဖြစ်မယ်အဲ့ကောင်ကိုနည်းနည်း performance ပိုင်းအနေနဲ့ထူးခြားမယ်အဲ့ဒီပိုင်းမှာနည်းနည်းspring ပိုင်းလည်းနည်းနည်းလမ်းကျတဲ့နေရာမှာနည်းနည်း body controller ပိုင်းပါမယ်ပြီးတော့ gyro နီးပညာလည်းပါမယ် gyro နီးပညာဆိုတော့ကျွန်တော်တို့မောင်းတဲ့ချိန်မှာနည်းနည်းလမ်းဆောင်ပြီးတော့ကားလေးရိုင်းတယ်အဲ့ဒီကားကိုမရိုင်းအောင် gyro နီးပညာတော့ကား body တော့နည်းနည်း automatic နဲ့ညှိပြတဲ့ဥစ္စာတွေအဲ့ဒီနီးပညာကိုလည်းကျွန်တော်စိတ်ကူးထားတယ်အဲ့ဒါကိုအဲ့ဒီလိုမျိုးပုံစံနဲ့လုပ်ထားမယ်ဆိုတော့အများဆုံးကကုန်ကျစရာ35ဝန်းကျင်ပဲကြမယ်ပြီးတော့35ဝန်းကျင်လောက်ကျတဲ့ဥစ္စာကိုကျွန်တော်တို့အစိုးရကနေဟိုလုပ်ပေးနိုင်အဲ့ဒါထုတ်လုပ်ခွင့်ရပြီးတော့မှတ်ပုံတင်ခွင့်ရလာရှင်ပြည့်ခွင့်ရရှိနိုင်တယ်လာရှင်တွေရနိုင်တယ်ဆိုတော့အဲ့ကောင်ကိုသူ့ရဲ့အခွင့်အရေးအတိုင်းအဲ့ဒါကိုဆောင်ပေးဆိုတော့အဲ့ကောင်ကိုလည်းအဲ့ဒါ
ပြည်တွင်းရက်ကွက်မှာလည်းချက်ပြလို့ရနိုင်တဲ့အခြေအနေဖြစ်တယ်ပြီးတော့အခုလောလောဆယ်စမ်းသပ်ချက်အရဆိုတော့အခုကကညာနာဌာနကနေကျွန်တော်မေ့ကြည့်တော့အဲ့ဒီလာရှင်လေးလူချင်းလည်းရနိုင်မလားဘယ်လိုလဲဆိုတာမေ့ကြည့်တော့ကညာနာတောင်ရှိလို့ပုကကျွန်တော်ပေးပိုင်ခွင့်မရှိသေးဘူးအဲ့ဒါကိုပေးပိုင်ခွင့်ပေးဖို့ဆိုတော့အရင်ဆုံးထော်လို့မှုမပိုင်ဖက်ဘူးပြီးတော့ထော်လို့เป็นထော်လို့မှုအကုန်တင်ပြီးမှပဲဒီကောင်ကိုကျွန်တော်တို့ကလာရှင်ပေးပိုင်ခွင့်ရှိတယ်လို့သူတို့ကပြောခဲ့တယ်ပြီးတော့ခုကကျွန်တော်လောလောဆယ်လောက်ထားတဲ့ဥစ္စာတော့စမ်းသပ်ဆေးကာလာဆိုတော့ကွန်စမ်းသပ်ဆေးကာလာတော့အဆင်ပြေတယ်လို့မောင်းလို့ရတယ်အဲ့ဒါတော့အခုကစမ်းသပ်ဆေးကာလာဆိုတော့ကိုယ့်ရဲ့အဆင်ပြေတယ်လို့ပဲစမ်းသပ်ပါလို့သူတို့ကပြောခဲ့တယ်နောက်ပြီးတော့တခုကကျွန်တော်စီမံကိန်းချက်ထားတဲ့ဥစ္စာတခုပါလဲဆိုတော့အဲ့ဒါကိုကဘာပေါ်မှာကျွန်တော်တို့online မှာလေးလာကြည့်တယ်အမျိုးမျိုးမှာလေးလာကြည့်တယ်ကဘာပေါ်မှာမလုပ်ဖူးတဲ့ဥစ္စာမှာဖြစ်ဖူးတဲ့ဥစ္စာလည်းကျွန်တော်စမ်းကြည့်ဖို့တခုတော့စီစဉ်ရတာအဲ့ဒါပါလဲဆိုတော့ dual power ဆိုတဲ့ဥစ္စာ engine ပါမယ်ပြီးတော့ flash out ပါမယ် flash out နဲ့လည်းမောင်းလို့ရမယ် engine power နဲ့လည်းမောင်းလို့ရမယ်အဲ့ဒီနေ့ချင်းကိုလည်းကျွန်တော်စိတ်ကူးထားတာဖြစ်တယ်အဲ့ဒါကိုဘယ်လိုလုပ်မယ်ဆိုတော့ကျွန်တော်အဲ့ဒီ flash ပိုင်းကိုကျွန်တော် shipping ပိုင်းကို flash နဲ့မောင်းမယ်flash နဲ့မောင်းမယ်ဆိုတာမော်တာပါမယ်အဲ့ဒါကို solar power နဲ့အဲ့ဒါမော်တာနေ့ချင်းနဲ့မောင်းတဲ့ဥစ္စာဖြစ်မယ်ပြီးတော့အနောက် bing ကို engine power engine နေ့ချင်းနဲ့မောင်းရမယ်ပုံစံဖြစ်မယ်အဲ့ဒါကို mechanical ပေါ့နဲ့အဲ့ဒါကိုအဲ့ဒီနေ့ချင်းကိုလည်းကဘာပေါ်မှာသူမျက်နှာငါမလေးလာကြည့်တယ်ပြီးတော့ YouTube ပေါ်မှာလေးလာကြည့်တယ်လောတဲ့လူကဘယ်သူမှမရှိသေးဘူးအဲ့ဒီနေ့ချင်းကိုဖြစ်နိုင်မလားဆိုတာကျွန်တော်ပုံစံဆွဲကြည့်တော့တွက်ကြည့်တော့အလားတော်တော်လေးများတယ်မဖြစ်လို့ဆိုတော့အရှိပိုင်းက engine နဲ့အရှိနဲ့အနောက်ကတကယ် 4x4 ပုံစံနဲ့တော့ဖြစ်တယ်ပြီးတော့အရှိနဲ့နောက်ကို communication မရှိဘူးအဲ့ဒါနဲ့ body weight နဲ့ body frame နဲ့ဆက်ပဲပြီးတော့ bing level ပုံကတော့အထောက်အချက်မရှိဘူးအဲ့ကောင်ကို engine ရဲ့ gear ကျွန်တော်ထိထားတဲ့ speed ရဲ့ပြီးတော့အဲ့ဒီ motor ရဲ့ speed ရဲ့အဲ့ဒါကိုကျွန်တော် thrust power ဆိုလို့ဆိုတာရုံးအားကိုတိကျပြန်ထွက်ပြီးတော့အဲ့ဒါကိုခင်းနိုင်ပြီးတော့ပြန်လုပ်မယ်ဆိုတော့အဲ့ဒါရပ်ဖို့ဖြစ်နိုင်ချေအလားလားတော်တော်လေးများတယ်အဲ့ကောင်ကိုလည်းစိတ်ကူးထားတာရှိတယ်အဲ့ဒါပြီးတော့အဲ့ဒီ thrust နည်းစနစ်နဲ့လုပ်ဖို့ living mini car တဲ့တဲ့လေအဲ့ဒါကိုမေပြတ်မှာတုံးဖို့အဓိကတော့တောင်ပေါ်လိုင်းတွေ့တော့မဟုတ်ဘူးမေပြတ်တုံးဖို့တာဆိုတော့အဲ့ဒီကို 2.5 horsepower နဲ့ဆိုတော့မီတာဆူစီငါရောက်စီတော့အဲ့ဒါတော်တော်လေးအလားလားများတယ်အဲ့ကောင်ကိုလည်းခုကကျွန်တော်ပစ္စည်းချနေတာဖြစ်တယ်ပြီးတော့ကျွန်တော်မြန်မာပြည်မှာအဲ့ဒီလိုတဲ့ဥစ္စာတွေဆရာကြီးတယ်မရနိုင်ဘူးဆိုတော့ဒီလိုပြည်မှာပေါ့Alibaba.com ကနေမှာပို့လေရှိတယ်ပြီးတော့မြန်မာပြည်မှာဝန်ဆောင်မှုပေးတဲ့ company ဒီလေးရှိတယ်ဆိုတော့အဲ့ကောင်ကိုလည်းကျွန်တော်စိတ်ကူးထားတာရှိတယ်အဲ့ကောင်လေးကိုလည်းခုကကျွန်တော်တို့လုပ်ထားတာနည်းနည်း budget ပိုင်းရနည်းနည်းလောက်တာများတယ်ဆိုတော့ခက်ခဲရှိတယ်ဆိုတော့အဲ့ဒီ sponsor တွေရှိတယ်ဆိုတော့ကျွန်တော်တို့စမ်းသပ်ဖို့ကအဲ့ဒီကားပိုင်းရဟိုပိုင်းရကျွန်တော်ရောက်ဆုံးနေပြင်ရလို့လည်းကျွန်တော်ပြလို့ရှိနေရပါတယ်အဲ့ဒါကိုကို idea နဲ့လောက်ထားတဲ့ဥစ္စာဆိုတော့အဲ့ဒီကလည်းsponsor ရနိုင်တယ်ဆိုတော့ကျွန်တော်စမ်းသပ်ဖို့ကတော်တော်လေးပစ္စည်းတွေများနေတယ်ကျွန်တော်မြန်မာပြည်မှာလည်းနည်းနည်းကျွန်တော်ယင်ဒီတောင်းတာများတယ်ပြီးတော့တကယ်ကားတွေဝယ်မယ်ဆိုရင်ဈေးလည်းများတယ်ပြီးတော့ parking ထူတဲ့နေရာမှာလည်းနည်းနည်းကျတဲ့နေရာတွေတော်တော်လေးများတယ်အဲ့ကောင်ကိုအဲ့ဒီ parking ထူတဲ့နေရာမှာအဲ့ကောင်ကိုနည်းနည်းခတ်တဲတဲလေးနဲ့ကားတဲတဲလေးနဲ့ mini ကားခတ်တဲတဲလေးနဲ့နေရာဘယ်နေရာမှာဆိုထားလို့ရအောင်အဲ့ဒီယူချက်တစ်ခုရယ်ပြီးတော့ဈေးပေါ်လေးနဲ့တို့မျိုးကိုအစီပြနိုင်အောင်တုံးနိုင်အောင်အဲ့ဒီရွေးချက်နဲ့လည်းဒီနီးပင်ကကူထောက်တာဖြစ်တယ်ပြီးတော့ကျွန်တော်တို့ဟိုတောင်ပေါ်လန်တောစော်ဒီမှာလည်းတုံးဖူးစင်တော့ကျွန်တော်စိတ်ကူထားတဲ့ဥစ္စာဒီဟိုပိုင်းရဲ့လူစီကပုံစံရဲ့ပြီးတော့ tractor ဒီစနစ်သူတို့လေကွင်းမှာသူတို့စန်ဒီတဲတယ်ပြီးတော့ထင်းဒီခွဲတယ်အဲ့လိုမျိုးကိုဇော်မှာလည်းအဲ့ဒါအရှင်မလူပဲနဲ့လည်းတုံးလို့ရအောင်အဲ့လိုပြောစိတ်ကူထားတယ်အဲ့ဒီနေ့စင်လေးကို tractor ပုံစံနဲ့လည်းကျွန်တော်ဒီဇိုင်းထုတ်တာလည်းရှိတယ်ဒီကောင် tractor design တော့ engine power ကို300အားဖြစ်မယ်ပြီးတော့ဒီကောင်ရဲ့ loading maximum power 1200 kg မို့ချင်းအဲ့ဒီထိ loading နိုင်အောင်အဲ့ဒါကိုလည်းချက်ကူထားတာဖြစ်တယ်ပြီးတော့ဒီဖြစ်မဟုတ်တော့နိုင်ငံချက်ကနေခု Rexo တွေအိန္ဒိယဘက်ကနေဝင်တယ်တရုတ်ပြည်ကနေလောက်ထားတာရှိတယ်အဲ့လိုမျိုးကိုယ်စလဲကျွန်တော်3မိနစ်ခုတွေဝယ်ထားတယ်ဆိုတော့နည်းနည်းတင်း30တင်း45တင်းတွေ Rexo တွေဆိုတော့တင်း45တွေကျော်တယ်အဲ့ကောင်တွေကိုတင်း45ကျွန်တော်ဈေးပေးပြီးတော့လူ3ယောက်ပဲဆန်းတဲ့ဥစ္စာပြီးတော့ဟိုပစ္စည်းမတင်နိုင်တဲ့ဥစ္စာထက်တော့ခုလေဘင်းနဲ့လုံးမယ် engine power 300ဆိုတော့လူလဲ9ယောက်6ယောက်တည်လို့ရတယ်ပြီးတော့ပစ္စည်းလေးတင်လို့ရအောင်ဈေးလေးပေါ်မယ်performance လည်းကောင်းမယ်ဆိုတာအဲ့ဒါယူချက်နဲ့တိစောက်ရချင်းဖြစ်တယ်နောက်တစ်ခုစီမံကိန်းချက်ထားတဲ့ဥစ္စာလည်းအဲ့ဒါကိုနောက်တစ်မျိုးပြန်ဆက်ပြီးတော့အဲ့ဒါကိုပုံကျန်တော့အကျန်းပဲကျွန်တော်ပုံဆွဲတဲ့ confirm ပိုင်းတော့ blueprint ပိုင်းတော့တေချာမတွေ့ရသေးဘူး
အခုအဓိကတော့ပေါ်လာတဲ့အတွက်မဟုတ်ဘဲနဲ့မေပြတဲ့အတွက်အဲ့ဒါဆက်စစ်အားနဲ့မောင်းတဲ့ဥစ္စာတွေဆိုလာပါဝါနဲ့မောင်းတဲ့ဥစ္စာတွေအဲ့ဒါကိုအခုကကျွန်တော်တို့ဟိုနဲ့လီသီယမ်ဘက်ထရီနဲ့ကျွန်တော်တို့ပါဝါဘန်းတွေမှာသုံးထားတဲ့ဘက်ထရီမျိုးရယ်ပြီးတော့ကွန်ပျူတာ laptop တွေမှာသုံးထားတဲ့အဲ့ဒီဘက်ထရီတက်လေးနဲ့အခုက lead acid battery မဟုတ်ဘဲနဲ့အဲ့ဒီ performance လည်းများမယ်ပြီးတော့ပစ္စည်းလေးပေါ့မယ်ဆိုတော့အဲ့ဒီနီးစနစ်နဲ့မေဖေးမှာသုံးဖို့လေဘက်ထရီကဘက်ထရီလက်စစ်ကားနဲ့နိုင်ငံခြားမှာလည်းလူတော်တော်များများလွတ်နေပြီအဲ့ကောင်ကိုလည်းကျွန်တော်လည်းဒီမှာစတက်ဖို့အစီအစဉ်ရှိတယ်အဲ့ကောင်လည်းကျွန်တော်အဲ့ဒီဈေးပေါ်မှာတော့0ပြောလို့မရသေးဘူးအဲ့ကောင်ကိုဘက်ထရီအားကိုမော်တာကိုဈေးဘယ်လောက်ကျလိုက်ဆိုတာတေချာမသိရသေးလို့အဲ့ဒါကောင်လည်းပြောဖို့နည်းနည်းခက်နေတယ်အဲ့ဒါလည်းမေဖေးအတွက်လူ9ယောက်စီလူ1ယောက်စီလူ2ယောက်စီအဲ့ဒါကိုလည်းကျွန်တော်စိတ်ကူးထားတာရှိတယ်နောက်ပြီးတော့တခုကကျွန်တော်စီမံကိန်းချက်ထားတဲ့ဥစ္စာတခုပါလဲဆိုတော့အဲ့ဒါကိုကဘာပေါ်မှာကျွန်တော်တို့online မှာလေးလာကြည့်တယ်အမျိုးမျိုးမှာလေးလာကြည့်တယ်ကဘာပေါ်မှာမလုပ်ဖူးတဲ့ဥစ္စာမဖြစ်ဖူးတဲ့ဥစ္စာလည်းကျွန်တော်တို့စမ်းကြည့်ဖို့တခုလို့စိတ်ကြတာအဲ့ဒါပါလဲဆိုတော့ dual power ဆိုတဲ့ဥစ္စာengine ပါမယ်ပြီးတော့လက်စစ်အားပါမယ်လက်စစ်အားနဲ့လည်းမောင်းလို့ရမယ် engine power နဲ့လည်းမောင်းလို့ရမယ်အဲ့ဒီနေစနစ်ကိုလည်းကျွန်တော်စိတ်ကူးထားတာဖြစ်တယ်အဲ့ဒါကိုဘယ်လိုလုပ်မယ်ဆိုတော့ကျွန်တော်အဲ့ဒီလက်စစ်ပိုင်းကိုကျွန်တော်အစီဘင်းပိုင်းကိုလက်စစ်နဲ့မောင်းမယ်လက်စစ်နဲ့မောင်းမယ်ဆိုတာမော်တာပါမယ်အဲ့ဒါကိုဆိုလာပါဝါနဲ့အဲ့ဒါမော်တာနေစနစ်နဲ့မောင်းတဲ့ဥစ္စာဖြစ်မယ်ပြီးတော့အနောက်ဘင်းကို engine power engine နေစနစ်နဲ့မောင်းရမယ်ပုံစံဖြစ်မယ်အဲ့ဒါကို mechanical ပေါ့နဲ့အဲ့ဒါကိုအဲ့ဒီနေစနစ်ကိုလည်းတော့ပေါ်မှာသူမျက်နှာငါမလေးလာကြည့်တယ်ပြီးတော့ YouTube ပေါ်မှာလေးလာကြည့်တယ်လို့တဲ့လူကဘယ်သူမှမရှိသေးဘူးအဲ့ဒီနေစနစ်ကိုဖြစ်နိုင်မလားဆိုတာကျွန်တော်ပုံစံဆွဲကြည့်တော့ တွက်ကြည့်တော့အလားတော်တော်လေးများတယ်မဖြစ်လို့လေဆိုတော့အစီပိုင်းက engine နဲ့အစီနဲ့အနောက်ကတကယ် 4x4 ပုံစံနဲ့တော့ဖြစ်တယ်ပြီးတော့အစီနဲ့နောက်ကို communication မရှိဘူးအဲ့ဒါနဲ့ body weight နဲ့ body frame နဲ့ဆက်ပဲပြီးတော့ bing level ပုံမှာတော့အထောက်အချက်မရှိဘူးအဲ့ကောင်ကိုengine ရဲ့ gear ကျွန်တော်ထိထားတဲ့ speed ရဲ့ပြီးတော့အဲ့ဒီ motor ရဲ့ speed ရဲ့အဲ့ဒါကိုကျွန်တော် thrust power ဆိုတဲ့ဥစ္စာရုံးအားကိုတိကျပြန်ထွက်ပြီးတော့အဲ့ဒါကိုခင်းထိုင်းပြီးတော့ပြန်လုပ်မယ်ဆိုတော့အဲ့ဒါရပ်ဖို့ဖြစ်နိုင်ချေအလားလားတော်တော်လေးများတယ်အဲ့ကောင်ကိုလည်းစိတ်ကူးထားတာရှိတယ်အဲ့ဒါပြီးတော့အဲ့ဒီ thrust နည်းစနစ်နဲ့လုပ်ဖို့ living mini car တက်လေးအဲ့ဒါကိုမေပြမှာတုံးဖို့အဓိကတော့တောင်ပေါ်လိုင်းတွေ့တော့မဟုတ်ဘူးမေပြတုံးဖို့တာဆိုတော့အဲ့ဒီကို 2.5 horsepower နဲ့ဆိုတော့မီတာဆူစီ9ရောက်ရှိတော့အဲ့ဒါတော်တော်လေးအလားလားများတယ်အဲ့ကောင်ကိုလည်းအခုကကျွန်တော်ပစ္စည်းချနေတာဖြစ်တယ်ပြီးတော့ကျွန်တော်မြန်မာပြည်မှာအဲ့ဒီလိုတဲ့ဥစ္စာတွေဆရာကြီးတယ်မရနိုင်ဘူးဆိုတော့ဒီလိုပြည်မှာပေါ့Alibaba.com ကနေမှာပို့လေရှိတယ်ပြီးတော့မြန်မာပြည်မှာဝန်ဆောင်မှုပေးတဲ့ company ဒီလေးရှိတယ်ဆိုတော့အဲ့ကောင်ကိုလည်းကျွန်တော်စိတ်ကူးထားတာရှိတယ်အဲ့ကောင်လေးကိုလည်းအခုကကျွန်တော်တို့လုပ်ထားတာနည်းနည်း budget ပိုင်းရနည်းနည်းလောက်တာများတယ်ဆိုတော့ခက်ခဲရှိတယ်ဆိုတော့အဲ့ဒီ sponsor တွေရှိတယ်ဆိုတော့ကျွန်တော်တို့စတက်ဖို့ကအဲ့ဒီကားပိုင်းရယ်ဟိုပိုင်းရယ်ကျွန်တော်ရောက်ဆုံးဒီပင်ရလို့လည်းကျွန်တော်ပြလို့ရှိနေရပါတယ်အဲ့ဒါကိုကို idea နဲ့လောက်ထားတဲ့ဥစ္စာဆိုတော့အဲ့ဒီကလည်းsponsor ရနိုင်တယ်ဆိုတော့ကျွန်တော်စတက်ဖို့ကတော်တော်လေးပစ္စည်းတွေများနေတယ်